Investor ရိနဲ့အစ်စ်မြင့်နေထိုင်ခြင်းသူတွေအတွက်နိုင်ငံတကာအစ်စ်မီ Luxury Condo ကြီးကိုဝယ်ယူနိုင်မဲ့သတင်းကောင်းလေးတစ်ခုတောင်ကုန်းမြို့ရဲ့ location ကောင်းမွန်ပြီးအချက်ချာကြတဲ့နေရာတွေတန်ရုံတွေနဲ့လည်းနေရဲ downtown area ကိုလည်း9မိနစ်အတွင်းလျင်မြန်စွာသွားလာနိုင်မဲ့အလုံလမ်းမကြီးပေါ်မှာတည်ရှိတဲ့တခုတည်းသောနိုင်ငံတကာအစစ်မီ luxury condo ကြီးတစ်ခုဖြစ်တဲ့ပန်းဆွေရော condo luxury condo ကြီးဟာဆိုရင် 0.62 ဧကအကျယ်ရှိတဲ့ဘူဝပိုင်ကြီးပေါ်မှာ condo ဥပဒေနဲ့အညီတိစောက်ထားဖြစ်ပြီးတော့မြေအချို့ကျပိုင်ဆိုင်နေမှာပဲဖြစ်ပါတယ်။တလွာကလည်းအခန်းပေါင်း၈ခန်းသာပါရှိတာဖြစ်ပြီးတော့ square feet တွေအနည်းငယ်က 1300 ကျော် square feet ကနေ 2600 ကျော် square feet ထိကျယ်ဝန်းတဲ့အတွက်ကိုယ်စိတ်ကြိုက်အခန်းတွေကိုရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်။ဒါအပြင်နောက်ထပ်အထက်မြင့်မရနိုင်တော့တဲ့အလုံလမ်းမကြီးပေါ်မှာတည်ရှိတဲ့တခုတည်းသော luxury condo ကြီးတစ်ခုပဲဖြစ်ပါတယ်။ဒီကွန်ဒိုရဲ့အသာချက်တွေကတော့နိုင်ငံသားများဝယ်ယူခွင့်ရှိခြင်းအခန်းဖွဲ့ကောင်းမွန်ပြီးအဆောက်အဦရေသွေးဟာဆိုလို့ရှိရင်လေ7 register scheme ရှိတဲ့ငလင်တန်ခံနိုင်ခြင်းရန်ကုန်မြို့ရဲ့ရှုခင်းအလှကိုခန်းစားရင်းရေကူးနိုင်မဲ့ infinity swimming pool ပါရှိခြင်း lift ခြင်းကားပါကင် EV charger station စတဲ့ကွန်ဒို facility များစွာပါဝင်ခြင်းအဲကန်နားနေကန်များကို hotel လိုမျိုးခန်းနာတဲ့ quality ပစ္စည်းများသာအသုံးပြုပေးထားခြင်း city view river view အခန်းများမိသားစုနဲ့အဆင်ပြေတဲ့အခန်းချင်းအခန်းကျယ်တွေကိုကိုယ်စိတ်ကြိုက်ရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်ဒါအပြင် location အရာပြောရမယ်ဆိုရင်လည်းတန်ရုံများအနီး downtown area များကို9မိနစ်အတွင်းအလွယ်တကူသွားလာနိုင်ခြင်း international school များဆေးရုံများစားသောက်ဆိုင်များshopping center များရဲ့အနီးမှာတရှိရာကြောင့် investor တွေအနေနဲ့လက်မလွတ်သင့်တဲ့အခွင့်အရေးတစ်ခုဖြစ်သလိုအစစ်မြင့်နဲ့နေထိုင်ခြင်းတွေအတွက်ပြည့်ပြည့်စုံတဲ့ condo တစ်ခုပဲဖြစ်ပါတယ်။ဒီ luxury condo ကြီးကိုတည်ဆောက်တဲ့ developer ဟာဆိုရင်လည်းအတွေ့အကြုံရှိတဲ့ရွှေစဘူဒိတ် construction ကနေတည်ဆောက်ထားတာဖြစ်ပြီးတော့အရေးသေးပိုင်းနဲ့ပတ်သက်ပြီးတော့တကယ်ကိုစိတ်ချတဲ့ luxury condo တစ်ခုပဲဖြစ်ပါတယ်။ property management အတွက်လည်းစိတ်ချတဲ့ developer ဖြစ်တာကြောင့်နေထိုင်တဲ့အချိန်မှာစိတ်ကျေနပ်မှုအပြည့်အဝရရှိစေမယ့်နိုင်ငံတကာအစစ်မြင့် luxury condo တစ်ခုပဲဖြစ်ပါတယ်။နောက်ပြီးငွေပေးချေတဲ့အပိုင်းမှာဆိုရင်လည်းတလုံးနဲ့တစ်ခဲနဲ့ပေးသင့်စရာမလိုဘူးအရန်ကိုအဆင်ပြေတဲ့ luxury condo တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်နိုင်ငံတကာအစစ်မီ luxury condo ကြီးကို investor တွေရောအစစ်မြင့်မြင့်နေထိုင်ခြင်းသူတွေပါလက်မလွတ်ရလေအောင်အရွေအိုင်မြမဟောက်စ်ကိုအမြန်ဆုံးလှမ်းလာဖို့ဖိတ်ခေါ်လိုက်တယ်နော်။ imemahouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်။